အားလုံးပဲမင်္ဂလာပါ Cinema 4D lesson video လေးတွေကနေမှပြန်နေကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုမှာတော့ Cinema 4D ကိုအသုံးပြုပြီးတော့မှစပွဲကုံလေးတစ်လုံးကိုကျွန်တော်တို့ဆွဲကြည့်ကြရအောင်စပွဲကုံလေးတစ်လုံးကိုကျွန်တော် Polygon modeling ခြေခံလေးတွေ tools လေးတွေကိုအသုံးပြုပြီးတော့ကျွန်တော်ဆွဲကြည့်ကြမယ်ပေါ့နော်အဲ့တော့ကြိုးနေကြပါတယ်ကျွန်တော်နဲ့အတူတူ Cinema 4D software တွေကိုဝင်ပြီးတော့လုပ်ကြည့်ကြရအောင် Okay အဲ့တော့တစ်သားစပွဲကုံလေးဆွဲမယ်ဆိုရင်ကျွန်တော်အရင်ဆုံး object တွေက cube လေးကိုပဲရွေးလိုက်မယ်cube လေးကိုရွေးလိုက်ပြီးတော့ညဘာလုပ်မလဲဆိုတော့သူ့ရဲ့ cube attribute manager မှာသူ site ကလေးတွေနည်းနည်းပြင်မယ် x ကိုဘယ်လောက်ထားမလဲ x ကို150လောက်ထားလိုက်မယ် z ကိုတော့100လောက်ထားလိုက်ပြီးတော့2ဖြစ်တဲ့ y ကိုတော့3လောက်ထားလိုက်မယ်ဒါဆိုတော့ကျွန်တော်စပွဲကုံနဲ့မျက်နှာပြင်ပုံစံမျိုးလေးရရနော် Okay အားလေးကိုရပြီဆိုတော့ဘာလုပ်မလဲဆိုတော့သူ့ကို segment လေးတွေပိုင်းမယ်နော် segment လေးတွေပိုင်းမယ်ဆိုတော့ segment ကို x segment ကို3လောက်ထားမယ် y z segment ကို3ထားမယ်ပေါ့နော် segment ပိုင်းတာကိုလောဆယ်မြင်ရမှာမဟုတ်မြင်ချင်တော့ကျွန်တော်ဒီမှာ ground shading နဲ့ပတ်ကြည့်နော်အခုလိုမြင်ရမယ်ပေါ့နော်ပြီးတော့ဘာလုပ်မလဲဆိုတော့သူ့ကိုကျွန်တော်တို့ polygon တွေကိုကစားမှာဆိုတော့သူ့ကို make editable လုပ်လိုက်မယ် make editable ဆိုတဲ့ဒီက shortcut ကလေးပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ click ချက်နှိပ်လိုက်မယ် Okay ပြီးသွားရင်ကျွန်တော် point 2လေးကိုရွေးလိုက်မယ် point 2လေးကိုရွေးပြီးသွားရင်နောက်ထပ်ပါဆက်လုပ်မလဲဆိုတော့ကျွန်တော်ဒီမှာ selection 2ထဲမှာ rectangle selection ဆိုတာလေးကိုရွေးလိုက်မယ်ပြီးသွားရင်ကျွန်တော်တို့သူ့ကိုအပေါ်တက်တဲ့ view ကနေကြည့်ဖို့အတွက်ကိုကျွန်တော် top view လေးကိုတွားမယ် F2 ဆိုတာလေး shortcut ကနေနှိပ်လိုက်မယ် top view ရောက်သွားပြီပြီးသွားရင်ကျွန်တော်ဒီပါတိကဘာလုပ်ရမလဲဆိုတော့ဒီ rectangle selection ကိုရွေးထားတဲ့အချိန်မှာ only select visible element ဆိုတဲ့အားလေးကိုအမှန်ချစ်တွားသူ default setting အားဖြင့်တော့သူအမှန်ချစ်ချက်ထားလိမ့်မယ်အားလေးကျွန်တော်အမှန်ချစ်ကိုဖြုတ်ပေးလိုက်ရမယ်ပြီးတော့ကျွန်တော်အမှန်ချစ်ချက်ထားတဲ့အချိန်မှာ select မှတ်လိုက်မယ်ဆိုရင်ပေါ့နော် select မှတ်လိုက်မယ်ဆိုရင်ဖြစ်မယ်ဆိုတော့အပေါ်ကိုပဲကျွန်တော်တို့က select ဖြစ်ပြီးတော့အောက်မှာက select ဖြစ်မှာမဟုတ်ဘူးပေါ့နော်အဲ့လိုမျိုးအပေါ်အောက်ကိုကျွန်တော်ဒိုးရိုပေါက် select မိကျင်တယ်ဆိုရင်တော့ဒီကောင်လေးကိုအမှန်ချစ်ကိုဖြုတ်ထားဖို့လိုမယ်ပေါ့နော်အဲ့တော့ okay အဲ့တော့ top view လေးကို F2 လေးနဲ့ပြန်သွားပြီးတော့သူ့ကို select ပြန်မှတ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့က perspective view ကို F1 လေးနဲ့ပြန်သွားပြီးကြည့်လိုက်မယ်ဆိုရင်ပေါ်အောက်ကောဒိုးရိုပေါက် selection မိနေတာကိုတွေ့ရပါလိမ့်မယ် Okay ပြီးတော့ညဘာလုပ်မလဲဆိုတော့ဒီကနေ scale 2လေးကိုရွေးလိုက်မယ် scale 2လေးကိုရွေးပြီးတော့ဒီ scale ရဲ့ x coordinate တိုင်းလေးပဲကျွန်တော်တို့ကသူ့ကိုအခုလိုမျိုးလေးချဲလိုက်မယ်မှန်တော့နေရာရွှေ့လိုက်တာပဲပေါ့နော် Okay ပြီးသွားရင်နောက်ထပ်ကျွန်တော်ဒီက rectangle selection 2လေးကိုပြန်ရေးပြီးတော့ဒီခါကျွန်တော်တို့ကဘယ်ညာရွှေ့ပြီးသွားရင်ဒီ line ကိုအပေါ်အောက်ရွှေ့မယ်ခုကျွန်တော်တို့ကဘာအတွက်လုပ်နေရလဲဆိုတော့ဒီကနားလဲအောင်ပြောပြရမယ်ဆိုရင်ဒီကကျွန်တော်တို့ကဒီစပွဲခုံရဲ့ခြေထောက်လို့ခေါ်တဲ့ထောက်တန်လေးတွေကိုထုတ်ဖို့အတွက်ကိုထောက်တန်လေးတွေပြုလုပ်ဖို့အတွက်ကိုကျွန်တော်ခုလိုမျိုးလေးတွေ segment လေးတွေကိုပိုင်းနေရတာဖြစ်ပါတယ်ဒါဆိုတော့စပွဲခုံရဲ့၄တောက်မှာရှိတဲ့ထောက်တန်လေးတွေရဲ့အကွက်ပေါ့နော် polygon အကွက်ကလေးရပြီအဲ့တော့ perspective view ကို F1 လေးနဲ့ပြန်သွားလိုက်မယ်ပေါ့နော်အဲ့တော့စပွဲကုံထောက်တန်လေးတွေထုတ်ဖို့အတွက်ကျွန်တော် polygon လေးကိုရွေးလိုက်ရအောင်ရွေးပြီးတော့ညတော့စပွဲကုံထောက်တန်လေးတွေဒီ down zone လေးတွေကနေပြီးတော့၄ထောက်ထုတ်မယ်ဆိုတော့အဲ့လေးကိုကျွန်တော် select မှတ်လိုက်မယ်ဒီက select ကိုကျွန်တော်ဘာနဲ့မှတ်ရအောင်နော် light selection နဲ့ပဲမှတ်ရအောင်တစ်ခုချင်းစီပြင် shift key လေးဖိထားပြီးတော့မှ light မှတ်မယ်နော်နောက်တစ်နေရာကိုမှတ်မယ်နောက်ဒီဘက် down တစ်နေရာကိုထပ်ပြီးတော့မှတ်လိုက်ပြီးအဲ့ဆိုရင်၄တောက်၄နေရာကိုရသွားပြီအဲ့တော့ကျွန်တော်တို့သူ့ကိုအောက်ကိုဆွဲထုတ်မယ်ပေါ့နော်အောက်ကိုဆွဲထုတ်မယ်ဆိုတော့ဒီတိုင်းကျွန်တော်တို့ကဒီ position နဲ့ရွှေ့မယ်ဆိုရင်ဒါအဲ့လိုမျိုးဆွဲထုတ်လို့ရမှာမဟုတ်ဘူးအဲ့တော့သူဘာလုပ်ကြမလဲဆိုတော့ပြီးရင်သူ့ရဲ့ area အပြင်ကလည်းကွက်တီကြီးဖြစ်နေတယ်အဲ့လိုဒီ polygon ကွက်ကလေးကိုနည်းနည်းလေးသူ့တဲ့ထဲကိုသေးလိုက်ခြင်းတယ်အဲ့ဒါမျိုးဘာလုပ်ကြမလဲဆိုတော့ extrude inner လို့ခေါ်တယ် right click ကနေကြည့်မယ်ဆိုရင်ဒီမှာ extrude inner ရှိပါတယ်အဲ့လိုမျိုးသွားရွေးလိုက်လဲရတယ်ကျွန်တော်တို့ကတော့ shortcut နဲ့လုပ်တာတော့လုံးနေကြပါတော့လုံးနေကြလို့ရှိရင် shortcut က i လေးနှိပ်လိုက်မယ်ဒါဆို extrude inner လေးပေါ်လာတယ်အဲ့တော့မှကျွန်တော်တို့နည်းနည်းလေးတိုက်တဲ့နေရာပေါ့နော်တိုက်တဲ့လွတ်တဲ့အဆင်ပြေတဲ့နေရာမှာအဲဒီ extrude inner icon လေးဖြစ်နေပြီဆိုရင်ဖြည့်ပြီးတော့ဒီလိုလေးဆွဲလိုက်ပေါ့ကိုယ့်ကို scale ကတော့ user တော့တိုက်တဲ့လောက်ချိန်စပါနော်ဘယ်လောက်ထိဖြစ်တင်တယ်လဲဆိုတော့ကိုယ့်ကိုဒါတွက်စပါနော်အဲ့ဒါတော့အဆင်ပြေလို့လုပ်ရပါတယ် okay အဲဒါကျွန်တော်ဒီ
polygon အကွက်တစ်ကွက်ထဲမှာနောက်ထပ်အကွက်တစ်ကွက်အသေးလေးတစ်ခုထပ်လုပ်တာပေါ့နော် is to inner ဆိုတာ okay အဲ့ဒါကျွန်တော်အောက်ကိုသူ့ရဲ့ဒီ polygon အရွယ် site အတိုင်းပဲအောက်ကိုဆွဲပြီးတော့ထုတ်မယ်ပေါ့နော်ခြေထောက်လိုတောက်တံမျိုးလေးဆွဲထုတ်မယ်ဆိုရင်ကျွန်တော်ဘာလုပ်ကြမလဲဆိုတော့ execute လို့ခေါ်ပါတယ်အဲ့တော့ right click ကနေပဲသွားကြည့်မယ်ဆိုရင်ဒီမှာ execute ဆိုတာရှိတယ် shortcut ကတော့ D ဖြစ်ပါတယ်ပေါ့နော်အဲ့တော့ D နှိပ်လိုက်မယ် execute ဖြစ်သွားတဲ့အချိန်မှာကျွန်တော်လွတ်တဲ့နေရာခုနလိုပဲပေါ့နော်ဖြီးပြီးတော့ဆွဲထုတ်လိုက်မယ်အကွာကိုသူ့ရဲ့အတိုးရှည်ဘယ်လောက်ထိထုတ်မလဲဆိုတော့ကိုယ့်အကိုချိန်စပါသပွဲကုံတစ်ခုံရဲ့ဒါမတ်တက်အနေပေါ့ထမင်းစားသပွဲပုံစံမျိုးဆိုရင်ဖြစ်တဲ့အရွယ်အစားကိုကိုယ့်အကိုချိန်စပါပမာဏအတိုင်းတာတိကျတော့ကန့်သက်ချက်တော့မရှိပါဘူးเนาะကိုယ့်အကိုစိတ်တိုင်းရလို့ရပါတယ်โอเคဒါကိုယ့်ရဲ့မျက်မြင်နဲ့ခံမှန်းပေါ့เนาะဒီမှာဒီတော့ဒီမှာလဲ scale လေးတွေမြင်နေရပုံလို့ရှင်ပါဘူးဒါကိုဘယ်လိုလဲ -74 ဘယ်လောက်ထိထားမလဲဘယ်လောက်ထိဆွဲထုတ်မလဲပေါ့เนาะဆက်ပြီးတော့ရှည်သေးခြင်းလားရှည်ခြင်းနဲ့ပဲရှည်လို့ရတယ်ပေါ့ကျွန်တော်ရဲ့သပွဲကုံလေးကအခုလိုမျိုးလေးရလာပြီဒါလွယ်ကူဆုံးရိုးရှင်းဆုံးနည်းလမ်းနဲ့ကျွန်တော်စပွဲကုံလေး table လေးကိုနော်ဖန်တီးလိုက်တာဖြစ်ပါတယ်။ Okay အဲ့ဒါလေးကိုကျွန်တော်နောက်ထပ်ပို့ပြီးတော့အသေးစိတ်ကြကြလုပ်ချင်တယ်ဆိုရင်ဘာလုပ်လို့ရလဲဆိုတော့သူနောက်ထပ် cube လေးတွေထပ်ပြီးတော့ခေါ်လိုက်မယ်။ခေါ်ပြီးတော့မှဒီ scale လေးတွေနည်းနည်းလိုက်ပြင်လိုက်ပေါ့။ Okay သူက3လောက်ပဲထားလိုက်မယ်။အဲ့တော့ပြင်များပုံစံလေးလုပ်လိုက်တာပေါ့နော်။ပြင်များပုံစံလေးလုပ်ပြီးတော့သူ့ကိုဘေးနားဘောင်လေးတွေလိုက်ကွက်မယ်ပေါ့လိုက်ကွက်မယ်ဟာမျိုးလုပ်ကြည့်ချင်တယ်။အဲ့တော့ဒီအဲ့တော့လုပ်ကြည့်ကြရအောင်။အကောင်းတာကကျွန်တော် F2 နှိပ်ပြီးတော့ top view ကနေသွားပြီးချိန်စတာတော့အကောင်းဆုံးလို့ထင်ပါတယ်။အခုလိုလေးချိန်လိုက်မယ်ပေါ့နော်။ Okay နောက် position ကြအောင်နေရာလေးချကြည့်ရအောင်နော်။နောက်ဆိုအစွန်းကြီးထွက်နေတယ်အစွန်းထွက်နေတဲ့အတွက်ကြောင့်မလို့သူ့ရဲ့ h tempo ကို150တိထားလို့မရဘူး140လောက်ပဲထားလိုက်မယ်ပေါ့နော်โอเคအဲဆိုရင်ခုလိုမျိုးလေးရပြီနော်အဲ့တော့မှကျွန်တော်ခုန top view လေးကိုပြန်သွားပြီးတော့မှသူ့ကို copy ပွားပြီးတော့မှဒီဘက်တစ်ချမ်းကိုကျွန်တော်တို့နေရာရွှေ့လိုက်ပြီနော်โอเคပြီးတော့နောက်ထပ်တစ်ခု copy ထပ်ပွားလိုက်မယ်ပေါ့နော် copy ထပ်ပွားပြီးတော့သူ့ကို rotation လေး2လေးကိုပြောင်းပြီးတော့မှသူ့ကို90 degree လှည့်လိုက်မယ်ချစ်ကီလေးဖိထားလိုက်နော်တော့ကွက်တိနော်ကြာတာပေါ့နော်ပြီးတော့ဒီဘက်ကကျွန်တော် line တွေ sorry ဒီဘက်ကနေရာတွေပေါ့နော်ဒီဘက်က1200ကိုကျွန်တော်လုံးအဲ့ပေါင်လေးကွတ်ချင်လို့ပေါ့နော် perspective ကိုကြည့်လိုက်တော့ခုနလို F top view ကနေကျွန်တော်လုံးလုံးမယ်ဆိုရင် F2 နဲ့ F1 ကတော့ခဏနှိပ်နေပြီးတော့ကြည့်နေမှကြတော့ပေါ့နော်โอเคဒါဆိုတော့ခုလိုလေးရပြီဒါဆိုတော့နေရာလေးချလိုက်ပါနော်โอเคသူရဲ့ဒီဘက်ကဒီအလျားကနည်းနည်းရှည်နေတယ်ရှည်နေတဲ့ဟာလို့ကျွန်တော်နည်းနည်းသွားပြီးတော့ပြုပြင်မယ်ဘယ်လောက်ပဲရှည်တင်တယ်လဲဆိုတော့ကျွန်တော်90လောက်ပဲထားလိုက်မယ်ပေါ့နော်ပြီးတော့ top view ကနေပြန်ပြီးချိန်လိုက်မယ်โอเคအဲ့ဆိုတော့ test လုပ်လိုက်ပါပြီးသွားရင်နောက်ထပ် copy ထပ်ပွားပြီးတော့မှဒီဘက်တစ်ချမ်းကိုထပ်ပြီးတော့ပို့လိုက်မယ်အဲ့ဆိုကြည့်ကြည့်အောင်ဒါဆိုရင်ကျွန်တော်စပွဲကုံလေးရဲ့အောက်ကစပွဲကုံလေးရဲ့အောက်ကဒါနားစွန်းလေးတွေပေါင်လေးတွေပေါ့နော်အဲ့လိုမျိုးလေးတွေရပါလိမ့်မယ်တောက်ကလေးတွေပေါ့နော်ပြင်များနဲ့ထောက်ထားတဲ့တောက်ကလေးတွေရပါလိမ့်မယ်ဒီကနည်းနည်းပို့ပြီးတော့ခုနကဆိုင် PNP လေးကြည့်လိုက်မယ်ဆိုရင်ပို့ပြီးတော့တဘာဝကြာသွားနိုင်တယ်ပေါ့နော်โอเคဒီကနောက်ထပ်ဘာထပ်လုပ်ချင်တယ်လဲဆိုတော့ဒီအောက်ကတောက်တန်လေးဒီခုဘက်ဒီဘက်ပေါ့နော်သပွဲကုံကိုမရိုင်အောင်တော့6လောက်တင်6လောက်လဲဒီပါသပွဲကုံကိုမရိုင်သွားအောင်6လောက်တွေပါလဲတင်လို့ရအောင်ထောက်ထားတဲ့တက်သားတောက်တန်လေးကိုကျွန်တော်ဘာလုပ်မလဲဒီကဟာကိုကျွန်တော် copy ပွားလိုက်မယ်ပေါ့နော်ဒီကကျူတူလို့ပြရအဲ့လေး control နဲ့ကျွန်တော် copy လေးပွားလိုက်မယ်ပွားပြီးအောက်ကိုနေရာရွှေ့လာခဲ့လိုက်မယ်သူ့ရဲ့ဒီ y exit size ကိုနည်းနည်းကျွန်တော်ကပြင်လိုက်အဲ့လိုဒီမှာကျတော့ပြင်များကြီးနေဆိုရင်တိတ်ပြီးတော့စမပြေဘူးသူ့ကိုနည်းနည်းလေးပါလိုက်မယ်ဘယ်လောက်ထားမလဲပေါ့နော်3လောက်ထားကြည့်လိုက်30အရန်သေးသွားမလားအဲ့တော့5လောက်ထားလိုက်နော်โอเคဘယ်လောက်ဆိုတော့ဒါမစိုးတော့ဘူးပေါ့နော်အဲ့လိုထင်ပါတယ်ဒီအဲ့လိုပဲထပ်ပြီးတော့ပါ F2 ထဲကိုသွားလိုက်ပြီးမှသူ copy ထပ်ပွားမယ်ပြီးရင်ဒီမျက်နှာချင်းဆိုင်ဘက်ချမ်းကိုထပ်ပြီးတော့ရွှေ့မယ်ပေါ့နော်โอเคဒါဆိုတော့ကျွန်တော်အောက်က
ခြေတင်တောက်ကလေးတစ်ခုထပ်ရအောင်မှာဖြစ်ပါတယ်ပြီးရင်ကျွန်တော်ဒီဘက်ကကျွန်တော်တန်းလေးတွေထပ်ပြီးတော့ထားခြင်းသေးတယ်ဆိုရင်ကျွန်တော်ဒီဒါလေးကိုပဲ copy ပွားလိုက်ပါပေါ့နော်ဒီလေးနဲ့ copy ပွားလိုက်မယ်သူ့ကိုအောက်ကိုဆွဲချလိုက်သူ့ရဲ့ကျွန်တော်တို့က y အမြင့်ကိုလည်းကျွန်တော် file လောက်ပဲထားလိုက်မယ်နော်စသဖြင့်ပေါ့နော်ဟိုအဆင်ပြေလို့လူချလို့ရပါတယ်သူနဲ့တညီတည်းထားမှာတညီတည်းချိန်မယ်ဆိုတော့ကျွန်တော်တို့ top view ကနေချိန်လို့မရတော့ဘူးခုန front view မဟုတ် side view ကနေသွားပြီးချိန်တာ right view ပေါ့နော် right view ကနေသွားပြီးတော့ချိန်ရမယ်နော်โอเคဒါချင်းတော့ကျွန်တော်ဒီမှာကိုလေးထပ်ရပြီပြီးရင်နောက်ထပ်သူ့ရဲ့မျက်နှာချင်းဆိုင်ဘက်ကိုပို့မယ် perspective ကိုအားတန်ရင်လည်း perspective ကနေပို့လဲပြဿနာမရှိပါဘူးကိုယ့်အကိုချိန်ပေါ့နော်ပို့ပြီးတော့တိကျတေချာတာတော့ခုနလို 2D view တွေကတော့ပို့ပြီးတော့တိကျပါတယ်ဒီကတော့ကျွန်တော် 3D ဆွဲတဲ့အခါမှာကျွန်တော် 2D view တွေကိုနော် 2D view တွေခုလိုမျိုးပေါ့နော် top view တို့ right view တို့နော်ခုနလို front view တွေကိုပြောင်းပြီးတော့ကြည့်ဖို့ကိုကျွန်တော်တို့ကအဓိကပြင်းလို့မရဘူးเนาะအဲ့ဒါလေးတွေလွတ်တော့မှပို့ပြီးတော့တိကျသေးကြတဲ့ scale လေးတွေကိုရမှာဖြစ်ပါတယ်โอเคဒါဆိုကျွန်တော်တို့လိုချင်တဲ့ဒါထမင်းစားတက်သားစပွဲလေးပေါ့เนาะအဲ့လိုမျိုးလေးရပြီဒီ preview လေးတစ်ချက်ကြည့်ကြည့်လိုက်အောင်ခုလိုမျိုးလေးရမယ်ပေါ့เนาะโอเคအဲ့တော့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့လက်စားတယ်ပေါ့เนาะတက်သားတက်ချာဒီကောင်လေးကိုကျွန်တော်တို့ကအကုန်လုံးကို select မှတ်ပြီးတော့မှသူကို group ဖွဲ့လိုက်ပါပေါ့เนาะright click ထဲကနေမှပါရှိနေဆိုတော့group object ဆိုတာလေးသွားပြီးတော့ရေးပြလိုက်ပါတော့ဒါနဲ့တစ်ခုတည်းဖြစ်သွားတယ်သူ့ကျွန်တော်တက်သားတခြားလေးတစ်လက်စတဲ့အုပ်ကြည့်လိုက်မယ်တော့ဒီကနေ material လေးတွေကနေမှတက်သားတခြားဆိုရင်တော့ဒီတခြားထဲမှာပါရှိလဲဆိုတော့ surface တွေကမှာဟိုအောက်ဆုံးမှာ wood ဆိုတာလေးရှိတယ်အဲ wood လေးကိုရွေးလိုက်ပါတော့ဟုတ်တက်သားတခြားလေးရှိတယ်ဒါသူကသူလှုပ်ထားပြီးသားပါနော်ကိုယ့်ကိုယ်နည်းနည်းပြုပြင်နေတယ်ဆိုတော့သွားပြီးတော့အဲ့ပြင်လို့ရတယ်ပေါ့နော်ဒီမှာဆိုတော့ကျွန်တော်တို့ဘယ်လို comment ဒီ win scale လေးကိုကျွန်တော်200လောက်ထားလိုက်မယ်ဆိုရင်ဒါဒီက line တွေပျောက်သွားပြီနော် okay ပြန်ပေးလိုက်မယ်ပြီးသွားရင်တော့သူ့ကိုခုနဒီ new object ပေါ်သွားပြီးတင်ပေးလိုက်ပါတော့ဒါဆိုတော့တက်သားတက်ချာလေးကကျွန်တော်ဆွဲထားတဲ့စပွဲကုံ model လေးပေါ်ကိုရောက်သွားပြီဖြစ်ပါတယ်သူ့ကိုပြီးကြည့်လိုက်မယ်ဆိုရင်ခုလိုမျိုးလေးပေါ့နော်တက်သားစပွဲကုံပုံစံမျိုးလေးကိုရပါလိမ့်မယ်ဒါကတော့ကျွန်တော်အကြမ်းပြင်း model ပေါ့နော် model ကိုအကြမ်းပြင်းဆွဲပြီးတော့တက်ချာကိုလည်းကျွန်တော်အကြမ်းပုံစံမျိုးနဲ့နော်ကတ်လိုက်တာဖြစ်ပါတယ်နော်တကယ်အသေးစိတ်ကတော့သူတက်ချာတွေကိုတော့ပြုပြင်ကြရတော့ရှိပါသေးတယ်ဒီဒါတော့ကျွန်တော်ဒါအဓိကတော့ဒီမှာတော့ကျွန်တော် Polygon modeling ရဲ့အခြေခံဖြစ်တဲ့ခုန H2 တို့ inner တို့နော်အဲ့ဒါလေးတွေကိုသိစေခြင်းတဲ့အတွက်ကြောင့်မလို့ဒီလွယ်ကူဆုံးရိုးရှင်းဆုံးတက်သားစပွဲပုံစံလေးနဲ့လုပ်ပြခြင်းဖြစ်ပါတယ်ဒီထဲမှာကျွန်တော်မှတ်သားကြဆိုရင်ခုန H2 တို့ inner တို့အပြင်တော့ selection 2လေးတွေထဲမှာကျွန်တော်ဒီက live selection rectangle selection ထဲမှာခုန visible လောက်တာပါလောက်တာလဲเนาะအဲ့ဒါ visible မလုပ်ရင်ဘာဖြစ်မှာလဲဆိုတဲ့သဘောတရားလေးတွေလည်းမှတ်သားထားမှာဖြစ်ပါတယ်โอเคဒီလောက်ပါပဲအခုဆိုရင်တော့ကျွန်တော် C4D software မှာဒီ Polygon modeling နည်းစနစ်လေးတွေကိုအသုံးပြုပြီးတော့စပွဲကုံတစ်လုံးကိုဘယ်လိုအလွယ်ကူဆုံးရိုးရှင်းဆုံးဖန်တီးလို့ရတယ်ဆိုတာကိုအားလုံးနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်တကယ်လို့နားမလည်လားရှိလို့ပဲဖြစ်စေမြင်မြန်ကျင်တာရှိလို့ပဲဖြစ်စေဒီဗီဒီယိုလေးရဲ့အောက်က comment ထဲမှာဝင်ပြီးတော့ရေးပေးကြဖို့လည်းဖိတ်ခေါ်ချင်ပါတယ်။ Okay အဲ့တော့ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုဒီနေ့ဒီလောက်နဲ့ပဲဆုံးသက်လိုက်ပါမယ်။နောက်နေ့ဗီဒီယိုကြိုင်ထပ်မံပြီးဆုံတွေ့ကြမယ်နော်။ Okay